คุณอาเปรียวันนี้เราจะเจอเนี่ยให้ทำอะไรที่พี่เราเป็นเนี่ยเราว่าไปยังเนี่ยมาที่เราชูไปที่ตัวเราคุณอาเนี่ยเราคงมีเดียวแล้วเนี่ยเสียแล้วตัวชูไปที่เราเจอเลยจะได้งานเนี่ยเราเจอเลยเนี่ยป้ามาที่เราได้ตัวเราทำอะไรกันที่เราใช้ชูคู่จิ้มมองไปช่วยเราช่วยเราทุกเรื่องที่เราไม่ต้องคิดวันนี้เจ้าตัวนี้ไปอยู่ด้วยกันไปที่ไหนไปกี่ย่านแล้วเราก็ถูกพามาไปเป็นไม่ยุ่งมีอะไรด้วยแต่ที่ไหนไปที่สงสารเลยสุดที่ไปที่ไหนกันไปบูบานะโอ้ไปบูบานี่ล่ะไปที่ไหนไปบูบานี่ไปที่อยู่อยู่ที่เราไปก่อนถ้าเนี่ยรูปบาร์เนี่ยรูปบาร์อะไรได้ก็งั้นไอ้เรื่องมาเจ็บแค่ไหนก็เลยไปเลยด้วยปีกอโอ้โหกงเนี่ยบอกเลยพยายามกงเนี่ยไปเต็มอยู่แล้วด้วยปีกองนายนายนอสอะไรก็อยู่ด้วยไอ้ปีกองนั่นละท่านอาจารย์ไหนอยู่ไล่ไปเลยยายอุ้มมาแล้วสุดที่แล้วเดินไล่ตัวได้สุดเลยเดินไล่ตัวได้เนี่ยที่ป้ายโมเดลนี่ก็มีเนี่ยป้ากระดาษตรงนี่อุ้งยองถ่ายไปปีเดียวกงยาตาบาร์การของเรื่องสวนมาอะไรมามีการยาวจะหัวเรียกตัวถ้วยเนี่ยเนี่ยเรียกขอรถจ้าเราเป็นเนี่ยเราเจ้าเนี่ยตัวที่ถ้วยเนี่ยถ้วยนี่เราขายตัวขอเฮ้ยสิ่งละมาได้ก็บ้างได้ก็บ้างที่ว่าเรียกลงมาไม่เปียเนี่ยแม่งาตารมาวุชิจะไปได้แต่กะเรดูมาไม่ได้เอาอยู่ครับไม่เปียเนี่ยก็ไม่เปียแล้วกะเรกางาเนี่ยดูมาแล้วใต้ปูบาพี่เนาะไอ้เรมาตุยบาดิอายุดีกะเรไปเลยรู้สบายแล้วไอ้นี่บ่อก็หนีไปพยาลงเนี่ยพยาหนีไปแล้วยันยุพ่อแล้วแล้วสุดแล้วไอ้เรมาอติจาทอลงนี้แล้วสีบาอุษาชีတော့วานิซาวะกုံเนเลยโอ้สอไอ้นี่กုံเนเนี่ยก็ใต้สีย่อบาเลยเอล่ะมีตะไถนางก็จองตายอย่างตะจาพุ่นตะจาพูลงเนี่ยย่านน่ะอุษาအဲ့ဒီတော့မယူခဲနဲ့နောက်တဲ့ချိန်မှလာပြီးတော့ယူမယ်လို့သိကူးပြီးတော့သူအချောင်ရအောင်လို့လုပ်လိုက်တာပေါ့ခင်ဗျမှားပါသူစိတ်ထဲတော့ရနေမှာပါပဲသူစိတ်ထဲတော့အဲ့ဒီကဖတ်သွားတော့ခြေလမ်းတိုင်းခြေလမ်းတိုင်းအခုတတိပဌာန်ယောဂီတွေပါလေအထုံနေတာကတော့ခြေလမ်းလို့ရှင်ကျွားတယ်လမ်းနေချတယ်ဒါလည်းရှုမှတ်သွားနေတာပေါ့အဒီကုံနေကုံနေကလည်းကျွားကျွားလိုက်လမ်းတိုင်းချတယ်တသိန်းတန်ခွဲချင်းကရမယ်သိကူးနဲ့မသွားလို့ဘူးလားသွားမယ်လို့သိကူးနဲ့ကလည်းသွားပြီးအိန္ဒခွဲချင်းရတော့ရောင်းလိုက်လို့ရှိရင်ငွေတသိန်းရမယ်တသိန်းရလို့ရှိရင်ပြင်အိမ်ဒီပါတွေဆောက်ချင်တယ်ဆောက်မှာပေါ့သူစိတ်ကြီးနဲ့ဘိုးတော်ကတော့ကားတော့ဝါတဲ့ဖြစ်တော့ကားတော့ဝယ်ဖို့မရဘူးသူဘိုးတော်ကတော့မြင်ထားတယ်ပါလို့ရှိတယ်ဒါတွေဝယ်ကောင်းဝယ်ပါလိမ့်မယ်သူစိတ်ကြီးနဲ့နောက်ပြီးတော့စာဝန်တော့ခွေရတယ်ပါလေအဲဒီတော့ခွေရနေပါလေသူ့မှာတခါလဲစဉ်းစားတယ်ဂျိုင်းနေပေါ့တပီတန်းကြီးလျှောက်စဉ်းစားပြီးသွားနေတာနောက်တစ်ပတ်ပြန်လာတဲ့အချိန်စဉ်းစားတယ်တော်တော်ကောင်းတာသိကူးတော့တော်တော်ကောင်းနောက်ကြောက်ပါမြင်မှကြားမှဖြစ်တယ်အဲဒါအတိတ်ကတော့လွန်ပြီးတော့ပြီးသွားဥစ္စာရှိတော့ဝါဏိသောကကုံနေခဲ့လို့စိရတာရှင်မြေသောတော့ကာလပါလာမြစ်တပိတ်တည်းပူပန်ရလိမ့်မယ်တဲ့အဲ့ဒါအခုဘုရုပါရဏံမှာဖြစ်ရနေတဲ့ပုဂ္ဂိုလ်တွေကဝိပဿနာတရားအထုပ်ပြီးအရိယာမေကိုမရောက်သေးခဲ့လို့ရှိရင်တဲ့ဒါချွေးနေတယ်လို့ခေါ်တယ်ကပဒမကနိယမတံသရောင်းတရားကိုရဲနေတယ်လေအရိယာမေကိုသေဝိရာတိခဲချွေးနေမြတ်ဒီတော့ချွေးနေလို့ရှိနေတယ်အနုတပိတ္တိစိရတာအနုတပိတ္တိရှင်မြတ်စွာကာလပါလုံးပူပန်ရပါလိမ့်မယ်။ဒီအနေခါခရေရောက်ပြီးတော့ဒုက္ခရောက်ပြီးပူပန်လိမ့်မယ်။ဒီအနေခါအပိဒါဖြစ်ပြီးပူပန်လိမ့်မယ်။ဒါနိယအနေခါကိုတိရိစ္ဆာန်ဖြစ်ပြီးတော့ပူပန်လိမ့်မယ်။ဒီအနေခါလည်းလူစိရတွေဖြစ်ပြီးတော့လည်းပူပန်တာလည်းအများကြီးနေမှာပေါ့ဒီဥစ္စာတွေ။အဲလူချမ်းသာဖြစ်တဲ့ကပူပန်တာလည်းအများကြီးပါပဲ။ဝေယနာယသေယအဲတောကပရိဒေဝတွေဖြစ်ရဝိနည်းသာတဲ့ပုဂ္ဂိုလ်တွေဒုက္ခဥစ္စာတွေတွေ့ရပုဂ္ဂိုလ်တွေဒုက္ခဥစ္စာတွေမတွေ့ရဘူးမဟုတ်ဘူးတွေ့ရမှာလေ။အဲဒါလေပူပန်ရလိမ့်မယ်ပူပန်သွားလိမ့်မယ်ဒါယူကြည့်ပါလေအဲဒါကြောင့်ဝါယမိတုံကျိုးစားအထုတ်ခြင်းကလန့်ထိုက်တာလာပြီတဲ့ထိုက်တာနေရဲ့ရမေကောဣတိဋ္ဌာလေးပါးဒီဟူသောစီပြီဝိတောရိယာကိလေသာညင်ခြင်းမှာကိဝေသင်္ကြရာတို့ငါဣဒယနောမေကောတခုဒီတော့လမ်းမှာပဲဒီကြောင်းဒီတော့လမ်းမှာပဲဒီဒါပဲလားဆိုဒုက္ခသောနာတနာကိုဆင်းရဲဆင်းရဲတို့ဤအထင်မှားအချုပ်ရင်းရလုံးဟာဤကရဲ့နောမေကောတခုဒီတော်တာကြောင်းဒီတော်လာမှာပဲဒုက္ခသောနာကိုဆင်းရဲဆင်းရဲကင်းကြီးမှုရတဲ့ကြောင်းဒီတော်လာမယ်သောကပရိဝါဏတမိကမာယာဆိုရင်ကိုဆိုရင်ကိုရွေးရင်တို့ကတိကမာယာကျော်လွန်ခြင်းကျုံမှာလဲဤကရဲ့နောမေကောတခုဒီတော်တာကြောင်းဒီတော်လာမှာပဲဆိုရင်ကိုဆိုတာတယ်ကင်းကြီးမှုကိုဆင်းရဲဆင်းရဲကင်းကြီးမှုရကြောင်းဒီတော်လာမယ်တဲ့ဒါရင်ဆိုတော့ညာရတာဒီကမာညာရတာအရိယာမေဃောဒီကမာယာရဝေအလုံးငါဤကရဏောမေဃောတခုဒီတော်လာကြောင်းဒီတော်ဖြစ်ပါပဲဒီအရိယာမေရဝေရတဲ့တခုဒီတော်လာမယ်မ
ေဘာနာတိကရိယာအနေကောင်မျက်မှောက်ပြည်ပြန်ကျိုးမှိုက်ကြရတော့ဒီဘာတခုဒီတော်လာကြောင်းနေတော့ပြီပါပဲ။မိဘမျက်မှောက်ပြည်ပါတယ်တခုဒီတော်လာမယ်။အဲဒီတခုဒီတော်လာကြောင်းနေတော့ပြီရောခု။ဒီမှာအားထုတ်နေတဲ့ပုဂ္ဂိုလ်ကြီးသွားနေရတာအနံကောင်းနေ။ဒါဒီကံကြမ်းနေတော့လည်းချင်းနောက်ဆုံးရဲ့အရိယာမညာရောက်ပြီးမိဘကိုမျက်မှောက်ပြည်ရမယ်။မညာပုညာမိဘရပါလို့ထူထောင်တာတွေကအဲဒီထူထောင်ပြည်မှာလေ။မင်းရဘုညာလေးပါရပါအောက်ထည့်ဆုံးပဲလေးပါကလုံးမြောက်သွားမယ်နောက်ဆုံးသံဃာ့ကိုဆင်းရဲကလုံးမြောက်ပြီးတော့သွားမယ်အဲဒါကအနာကျုံများပါတယ်အဲတော့ညစွာဘုရားအဲ့ဒီလိုဒီရားတွေနဲ့ဟောနေတဲ့အဲ့လိုတရားတွေဟောနေတဲ့အခါမှာဒီပုဂ္ဂိုလ်ကလည်းမေဇိမသနဘုတ်နယ်ပယ်ရမှာဖြစ်နေတယ်မေဇိမေဇိသနပရိသစ္စာသာတော့မေဇိမဘုရားဘုရားသာသနာထွန်းကားတဲ့ဘုရားကအိန္ဒိယလေပိုင်းမှာကြီးကြီးဟောပါတယ်ခုရသာသနာထွန်းကားတဲ့ရည်ဆိုဘူဌာဏတွေအကုန်ပါပဲသာသနာထွန်းကားတဲ့ရည်ခုရံမျိုးတို့ပါလေဒါတွေမေဒီမာလို့ဆိုနေပါလေခုနေကတော့သာသနာထွန်းကားရဘူဌာဏတွေအဲဒီမှာခုလူဖြစ်နေတာလူဖြစ်တော့လည်းသူသာမန်လူမဟုတ်ဘူးတဲ့တော့တော့ပညာဝါပညာရှိတဲ့ပုဂ္ဂိုလ်ပဲအသိအလိမ်မှာပညာရှိတဲ့ပုဂ္ဂိုလ်တွေတဲ့ဒီလိုမျိုးပုဂ္ဂိုလ်ရင်မဟုတ်ဘူးပညာသင်ကြားလို့ရှိရင်အထက်တန်းပညာတွေလည်းအကုန်လုံးကောင်းတတ်နိုင်တဲ့ပုဂ္ဂိုလ်တွေပဲသူလည်းပဲဝယ်ဒီဒီရရပြီးတော့နေတဲ့ပုဂ္ဂိုလ်တွေပဲဝယ်ဒီဒီမရသေးကမို့အဲတသိနိုင်နဲ့အစွမ်းသာကြီးတော့ရှိနေတာပဲမလေးလာရလို့ဆိုတော့သူမတတ်ပါဘူးအဲလောကီဘက်ကတတ်နေတယ်လို့ပဲလောကုတ္တရာဘက်ကလည်းတရားထုတ်ရင်တကယ်ကိုဖြစ်ဆုံးနိုင်တဲ့ပုဂ္ဂိုလ်တွေလေသုဘာတိတဒုဘာတိတကကောင်းသောစက္ကမကောင်းသောစက္ကအထာနဲ့ဝိညာဉ်တော်သိခြင်းကပြိပလောစွမ်းနိုင်တဲ့ပုဂ္ဂိုလ်တွေဟာအခုတရားနာနေတဲ့ပုဂ္ဂိုလ်တွေအကုန်လုံးသိနေတာပေါ့ကလေးကသာဒီသိနေတာလဲစကားကောင်းစကားဆိုးဘာပြောတယ်ညာတို့အကုန်သိနေတာလဲအဲ့ဒါအဲ့ဒီလိုသိနေလို့ရှိရင်သာတရားဝတရားရလိုက်တဲ့ပုဂ္ဂိုလ်တွေဗျအဲ့ဒါအဲ့ဒီလိုဖြစ်နေလို့ရှိရင်သာစစ်ပါးရပြီလွန်ငါဖြစ်ပြီခုခေကြုံရရပြီစစ်ပါးလွန်ပြီးတော့ဘုရုပါရဏမခေကိုရပြီးတော့နေတာတဲ့အဲ့ဒါရပြီးတော့နေတဲ့ဘုရုပါရဏမခေကိုကျူးမြအောင်အရိယာမဲ့ရောက်ပြီတဲ့အောင်လို့အကျိုးပြည့်စုံတော့အာထုတ်ခွေရလိုပါလေအခုဒီမှာတရားထုတ်နေတဲ့ပုဂ္ဂိုလ်တွေကတော့အထူးပြောကြရမလိုပါဘူးအာထုတ်နေတာပဲအဲပြည့်စုံမပြည့်စုံသေးတဲ့ပုဂ္ဂိုလ်တွေပြည့်စုံအာထုတ်ခွေရပဲတိုက်တွန်းမှုလိုပါလေပြည့်စုံအာထုတ်ဖို့ပြည့်စုံအာထုတ်လိုက်လို့ရှိရင်တော့ဒီဘုရုပါရဏောမခေယကိုယ့်အတွက်တခါလေအပိုင်ရပြီးတော့နေတော့မပြောင်းမပွန်နိုင်တော့မပြတ်နိုင်တော့ဘူးညသောကြာလည်းတက်တော့ခါကာလညာပုဂ္ဂိုလ်တွေညာနာဖြစ်ပြိဋိဘံသံဃာတွေအများကြီးပဲအဲလူတွေကတော့အင်းငယ်ရှိပါတယ်အနာဂတ်ဖြစ်တဲ့ပုဂ္ဂိုလ်လေးရှိတာဖြစ်တဲ့ပုဂ္ဂိုလ်သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်လေးရှိတယ်။လူပုဂ္ဂိုလ်တွေကလည်းဒီလိုပဲဉာဏ်ရှိတဲ့ပုဂ္ဂိုလ်အနည်းငယ်ရှိတယ်။အဲနာမဖြစ်တဲ့ပုဂ္ဂိုလ်တွေလည်းတော်တော်များများရှိပါတယ်။သောတာပန်ဒရာဂန်တွေတော်တော်များများရှိပါတယ်။နာသိဉ္စုပိတာသာရဆိုတာလည်းမြင်ကြပါတယ်။အဲကတည်းကသူတို့မှဘုရုပါရဏောမဖြစ်သူတို့မကွယ်တော့ဘူး။သူတို့နာပြေရောက်နေတယ်။မကွယ်ဘူးဒီကနေ့သင်းနဲ့သင်းနဲ့တဲပြီးသောတာပန်အနေပြီးရောဒရာဂန်အနာကဉာဏ်နာဆုံးမှာဉာဏ်ရှိကြ။သူတို့ကတော့ဘုန်းကြီးသာဆိုတာကိုအသင့်သင်ပြက်ပြီးတော့နာဂတိကနေပြီးတော့အနာဂံဖြစ်နာရာဖြစ်ရအနေပြီးတော့သူ့ရတဲ့အခါမှာသုရဝါဒ၅ဘုံအဆုံးဖြစ်တဲ့အဝိဟာဘုံမှာဖြစ်အဲသဘာဘုံ1000လက်ရှိတယ်အတ္တဘာဘုံမှာတစ်ခါတက်ဖြစ်2000လက်ရှိတယ်သုရတာဘုံမှာတက်ဖြစ်သဘာဘုံ4000လက်ရှိသုရတိဘုံမှာတက်ဖြစ်သဘာဘုံ8000လက်ရှိအကနိဌဘုံမှာတက်ဖြစ်သဘာဘုံ1600လက်ရှိအဲဒီသုရဝါဒ၅ဘုံနေတဲ့ကဘာရတွေ့လိုက်လို့ရှိရင်16နဲ့15ရှိတယ်။အဲ16 15 30နဲ့30နဲ့တက်30နဲ့1000 3000 1000 ကဘာပေါင်း3000 1000နေပြီးတော့ညာနာဖြစ်ပြိဋိဘံဆံမယ်ခလားမကွယ်ပါတော့အဲတရောင်းတရားတွေမကွယ်တော့ဘုရုပါရဏဘုရားဖြစ်သူတို့မှာတီးပါတော့အဲ့ဒီတော့တီးပါအခုအထုတဲ့ပုဂ္ဂိုလ်တွေကဒီလိုဖြစ်နိုင်ပါလေအခုမပြည့်စုံနေတဲ့ပုဂ္ဂိုလ်ပြည့်စုံမှာတော့ပြည့်စုံလို့ရှိရင်တည်းဖြစ်မှာပဲဖြစ်နိုင်မှာမလားလို့မေးကြည့်ရတော့ဒီမှာဘာဘာပုဂ္ဂိုလ်ရဲ့အင်္ဂါ6ပါးပြထားပါတယ်။မာရိယော်ဒီမှာပြထားတယ်ဘာဘာပုဂ္ဂိုလ်အင်္ဂါ6ပါးကာမဝရဏနဲ့ကျင်းရမယ်။ကာမိတတဲ့ကံနဲ့ကျင်းရမယ်။ဝိပါဒဝရဏနဲ့ကျင်းရမယ်။အဲဒိဋ္ဌိကျင်းရမယ်။သဒ္ဓါတရားထက်တန်ရမယ်။ပတ္တ။သန္တိကခန္ဓာထက်တန်ရမယ်။အဲတိဟိဋ္ဌိရမယ်။မင်းတော့ဉာဏ်နဲ့ပြည့်စုံရမယ်ငါ6ပါးကိုကံဒိဋ္ဌိကင်းသံသာတဲ့ယုံဉင်းဒီဟိညာလောကဘာရအောင်လို့တို့တို့ကံဆိုတာအောက်မှာပေါ်ပြထားတယ်အနန္တရိယက5ပါးသင်ရမယ်အနန္တရိယဆိုတာအနန္တရတေဒီရှားမဲ့မှာငရဲ့ရောက်တတ်တဲ့ကံကြီး
ဲ့ဒါဘာရောဆိုအမိတတ်တဲ့ကံနဲ့ဖတ်တတ်တဲ့ကံနဲ့ဉာဏ်နာပတ်တဲ့ကံနဲ့ညဇာဗျာအသွေးသိတိအောင်လို့လုံးတဲ့ပြုတ်လုံးတဲ့ကံနဲ့ကလည်းနေနေဖြည်းဖြည်းပါသိပေါ်နေဒါလည်းတက်တော့ဟိုနေရှင်ဒေဝတာကြီးကကြောက်လုံးနှိမ်ချတော့နေကြောက်လုံးပဲနဲ့ညဇာဗျာတိုက်ခိုက်ပြီးတော့ခြေထောက်မှာသွေးသိမ့်ပြီးပါတယ်အဲအဲ့လိုပြုတဲ့ကံမျိုးသာတော့ဘုရားလက်ထက်ကပဲဖြစ်နိုင်ပါလေဘုရားဖြစ်ပြအကြောင်းတော့မရှိပါဘူးဒါပေမဲ့လို့တန်ခါနေရတော့ဆိုထားတဲ့စိတ်တွေစဉ်းစားတွေကိုအဲဒီလိုမြင်မလို့လည်းသိနေထူလိုက်ရိုက်လိုက်ဖြစ်ပြတဲ့လို့လို့ရှင်ဖြင့်ဒီကံတော်နီးနီးပြည့်ကြည့်တယ်လို့ဆိုပါဒီကံတော်မဆွားပါဘူးဒီကံတော်မဟုတ်ပါဘူးကံတော်နီးနီးပြည့်ကြည့်တယ်လို့ဆိုတာတန်ခါကိုခွဲခြင်းခွဲကြတော့ဒီမှာကိုရင်းငါးတာကလေးအချာလေးဖြစ်နေနောက်မှဖတ်ကြည့်မှမှားမှလေးမူကတော့ခွဲခြင်းလို့ပေးထားတာပါလက်ကလေးတွေဖူပါဝင်ဖြစ်တော့အချမ်းနဲ့လက်ထားတန်ခါကိုခွဲခြင်းခွဲကြမှုခွဲခြင်းခွဲကြဆိုလေးတွေသိနေချင်းခွဲခြင်းမှလေးတွေတန်ခါကိုခွဲအောင်လုပ်တော့ဒါလည်းရှင်ဒေဝရာကြီးရတော့ပါဒီများလုံးလုံးဖြစ်ပါဦးရဟန်းတွေပုဂ္ဂိုလ်ကမဟုတ်တဲ့တရားတွေကိုတရားကောင်းလုပ်ပြီးတော့ငါတရားကြရရှိရင်ငါဒီဝလာကြဆိုပြီးတော့သူကဒီရင်ညာတန်ခါလေးနဲ့တကွဲစီလုပ်တာပေါ့သူကတိတန်ဂိုက်ပြီးတော့ငါတို့ကအဲ့ဒီလိုလုပ်တာတော့အဲ့ဒါတော့ဟိုဘက်ကိုဘက်ကသူနဲ့တကွာ4ပါးသူကတစ်ပါးနဲ့5ပါးဟိုတစ်ဖက်က4ပါးကတော့ရှိတော့မှာပေါ့လေတစ်ဖက်မှာတန်ခါးအများကြီးရှိမှာပေါ့သူကမှအနည်းဆုံး4ပါးပါလာလို့ရှိရင်တန်ခါးခိုင်ခွဲတော့ရှိတော့တာပဲအဲ့ဒါဘင်္ဂဗေဒတာလို့ခေါ်တယ်ဘင်္ဂကိုခွဲခြင်းအဲ့ဒီကံ5ပါးသေပြီးချားမယ်ငရဲချားသေးတာပြီအဲ့ဒီကံရှိနေလို့ရှိရင်တော့သာတရားထုတ်လို့မရဘူးသာရတမင်းဟာမြတ်စွာဘုရားတရားနာပြီးသောတာပန်ဖြစ်နိုင်တယ်တဲ့တရားနာရင်ဒါပဲလေသူကအပ္ပတ္တခါတော့သောတာပန်မဖြစ်ရဘူးဒီလိုပဲအမိတာအပ္ပတ္တယဟနာတာအပ္ပတ္တ3မျိုးမြတ်စွာဘုရားသွေးသိမ့်ဒီအောင်လို့ပြုတာတခုသံဃာကိုခွဲကြတာခွဲခြင်းကသံဃာကိုခွဲခြင်းကတခုသံဃာတိုင်းခွဲတာဒီခွဲခြင်းကတခုအဲဒီကံကင်းရမယ်တန်ဒိဋ္ဌိကင်းကံကင်းရမယ်ဒိဋ္ဌိကင်းရမယ်ဒီလိုဆိုလို့လေအဲ့ဒီကိနေသာနိဒာမေသာရီကိနာနိဒာမေသာရီဆိုတာရှိတတ်ပါခဲ့တဲ့ကံတိုင်းကျိုးမရှိလို့မြင်ရတာယူတဲ့အယူကိုနိဒာမေသာရီခေါ်တယ်အဲ့ဒီနိဒာမေသာရီရှိတဲ့ပုဂ္ဂိုလ်ကလည်းဒီဒီချမ်းနဲ့မှသူကလည်းအပယ်လေးပါကြတယ်အဲနေရဲကိုညာသားကြီးနေရဲကြတာလေဟိုနန္ဒီဆိုတဲ့ပုဂ္ဂိုလ်ကတော့နန္ဒီကဆိုတဲ့ပုဂ္ဂိုလ်ကတော့သူမှဒိဋ္ဌိကြီးနေတယ်ဒီလိုအားလည်းရှိတယ်အာနိဒာမေသာရီကံရှိရင်ဒီဒီချားမယ်မှာသူကလည်းပဲလေးပါကြတာတင်နေတယ်တိတ်တာတော့ရောက်နေတာအဲဒီနိဒာမေသာရီရှိနေတဲ့ပုဂ္ဂိုလ်လည်းတရားထုမရနိုင်ဘူးလေ။ကံဒိဋ္ဌိကင်းသန္ဓေကင်းသာနာဖြတ်တာရမယ်။ယုံရင်ယုံကြည်မှုတရားတရားလည်းပဲအားကောင်းရမယ်။ပြီးတော့တိတ်ပုဂ္ဂိုလ်ပြရမယ်။အဲယုံကြည်မှုတရားတရားတန်တန်ရတနာသုံးပါးနဲ့တန်တန်ကျိုးကိုယုံကြည်ခြင်းအဲဒီတည်းမှာတရားထုတဲ့နိလာယုံကြည်တာကုလသတိသာနိလာဒီလိုအားထုတ်လို့ရှိရင်မဲ့ဖို့ရနိုင်တယ်ယုံကြည်တာတရားလည်းပါတယ်မယုံရင်လည်းဒါကဖြစ်သေးတာပဲဆိုတာအမှန်တော့ဘုရားတော်ယုံကြည်ပါရဲ့ဘုရားအဲဘုရားစာလေးလည်းယုံကြည်ပါရဲ့တန်ခါလည်းယုံကြည်ပါရဲ့တန်ခါအကျိုးလည်းယုံကြည်ပါရဲ့ဒါပေမဲ့လို့ဘာသာ၆ပါးဖြစ်တဲ့ယုံနာကိုရှိုံနဲ့ဝိပဿနာဖြစ်တဲ့မဉ္ဇဉ်ဖွင့်ရရတယ်ဆိုတာမယုံမှုဆိုရင်အဲ့ဒီပုဂ္ဂိုလ်လည်းပဲဒါမဲ့ဖို့မရနိုင်ဘူးသူလည်းပဲဘာသာပုဂ္ဂိုလ်ကလွဲသွားတယ်လို့ဒါထက်တာနဲ့ခန္ဓာရှိခြင်းတိပုဂ္ဂိုလ်ဖြစ်ခြင်းဥရိယဗျာညာနဲ့ပြည့်စုံခြင်းဟောကြီးဟဲ့ရညာရညာညာကဥရိယဗျာညာနဲ့ပြည့်စုံခြင်းအဲ့ဒါငါ6ပါးပဲအဲ့ဒီငါ6ပါးနဲ့ပြည်စုံလို့ရှိရင်ဖြစ်ရင်ဒါဘာဘာပုဂ္ဂိုလ်ချွတ်ထိုက်တဲ့ပုဂ္ဂိုလ်ပဲလို့ဥပါကဆုံးဖြတ်နိုင်ပါတယ်ဒါကြောင့်ဒါလေးထောက်ထားအောင်အတွေ့အကြုံလေးတိုင်ပြောရမယ်ကံဒိဋ္ဌိကင်းခန္ဓာတင်ယုံရင်ဒီဟိမြံကံဒိဋ္ဌိကင်းခန္ဓာတင်ယုံရင်ဒီဟိမြံကံဒိဋ္ဌိကင်းသန္ဓေတင်ယုံရင်ဒီဟိညာမုတ်သာသာယုံရင်ဒီဟိညာသာသာယုံရင်ဒီဟိညာသာသာယုံရင်ဒီဟိညာအဲ့ဒါအတူယုံလေးမှတ်ဖို့ရအောက်ကအိဗေခေါ်ပြတာနဲ့စက်ကြီးမှပြီးမှကံကင်းရမယ်ဆိုတာအားလုံးကံနေမဟုတ်ဘူးအစ္စန္ဒရိယကံလို့ခေါ်တယ်အန္တရိယက၅ပါးတဲ့ခင်ရမယ်ဒိဋ္ဌိခင်ရမယ်ဆိုတာလည်းပဲသတ္တရတိမုစ္ဆရာတိတာဏိညာမဟုတ်ဘူးနိဒာမေသာတိခင်ရမယ်နိဒာမေသာတိကဘာလို့ဘုရားကပြခဲ့တဲ့ကံကံအကျိုးမရှိဘူးလို့ယူတဲ့ဥစ္စာပဲအ
ဲ့ဒါအငယ်ငယ်လေးယူလို့ချင်းဒီကမိသားစုကြီးခေါ်တယ်။ဒါဒီချမ်းမဲ့မှာတကယ်ရောက်တာပြီအဲ့ဒါသာနာနဲ့ဆိုသာနာထက်တာလည်းတရားထုတ်ပြီးထက်တဲ့ကောင်ကသာနာရှိရမယ်။စိတ်မထက်တာမဲ့ကတော့ရှိဘူးစောစောကမထက်တာနဲ့တရားထုတ်နေရင်ထက်တာလာတဲ့ပုံကိုယူတယ်လို့ရှိပါတယ်။ဒါစောစောပိုင်းကတော့သဘောမပေါက်လို့မထက်တာမဲ့နဲ့တိုက်တွန်းလို့သာအထုံနေရတယ်ဒီလိုပုဂ္ဂိုလ်လည်းရှိတယ်တော့ကြတော့အထုံရထုံရင်လည်းသာနာတွေသာတက်လာအဲဒီလိုတက်လာတဲ့ပုဂ္ဂိုလ်လည်းပဲတရားရလိုက်တာပါပဲပြီးတော့ယုံကြည်မှုကံတိုင်းကံတိုင်းရဲ့အကျိုးကိုယုံကြည်ခြင်းတရားတရားကံရတနာသုံးပါးကိုကိုယုံကြည်ခြင်းဒီရာပြားနဲ့ပြည့်စုံအောင်ပြီးခြင်းတရားတို့နိလမှာကိုယုံကြည်ရမယ်ပဋိဌာနာတို့စရှိတဲ့မြတ်စွာဘုရားဟောတဲ့ဒေသနာနဲ့အညီအထုံကိုအထုံနည်းကိုယုံကြည်ရမယ်ယုံကြည်မှလည်းသူကတရားအထုံခြင်းအရိယာမဲရောက်အောင်လို့ဒီမှာလာမှနဲ့ပြည့်နိုင်တဲ့ပုဂ္ဂိုလ်လေးလဲကြည့်ကြပါလိမ့်မယ်အဲဒီလိုလည်းအတိအကျမကျင့်နိုင်ဘူးလေကုလိုရအောင်လို့အထုံနိုင်လည်းရှိမှာပါအခုဒီမှာတော့အရိယာမညာရောက်အောင်အားထုတ်နိုင်တဲ့ဤလားနေပြတော့ငါကတော့မြည်ရတယ်ဒါကြီးအားထုတ်ကြရတယ်။ဝမ်းမြောက်ဝမ်းသာနဲ့ဒီလိုဆိုအားထုတ်ကြမယ်ရတော့ရက်ကလေးဒီရအလုပ်ကလည်းမပြလုပ်နေကြတာဒီရင်ခါကလာဒီမှာဒီလိုတရားထုတ်ကျင်ပါလေဆိုရင်ခွင့်ရရတာမဟုတ်ဘူး။ဘာကြောင့်ဒီပါလုံလာလုံနေအပြင်သူလူကိစ္စတွေနဲ့အဲဒီကိစ္စတွေမလုပ်ခဲနဲ့ရဆိုင်ပြီးတော့အခုလိုအားထုတ်နိုင်တဲ့အခွင့်ရေးရတယ်ရခဲ့ကြည့်တယ်အဲ့ဒီညာနဲ့ဆိုပြီးတဲ့လေကျော်ပါနေတဲ့အချိန်လေး3ရက်လောက်ပဲဒီမှာရက်ကအားရတယ်ဆိုဒီနေ့ရက်လေးဆိုရင်အခွင့်ယူလို့မရပါလည်းမပြည့်နိုင်အဲ့ဒီတော့အခုလောအခွင့်ကောင်းရနေတဲ့ခါကလာကြီးမှာဒီနေ့တော့ရတဲ့ရလိုက်တဲ့တရားတွေရအောင်ကျောင်းညင်လို့ချင်းချင်းမညာပူညာနိဗ္ဗာန်နဲ့အခုအားထုတ်တဲ့အရင်တွေ့မှာပဲလို့အောင်ပြုပြီးအထုတ်ရအခုမတွေ့လည်းနောက်တွေ့ချင်းကြောင်းဖြစ်မှာပေါ့အဲ့ဒီဆိုတော့အထုတ်ကြဝေးရအဲ့ဒီရှင်းသွားကလွန်နေတာအမနာခွင့်ကောင်းနေရပဲလို့အောင်ပြုပြီးဝါမျက်ဝါနာနဲ့အားတဲ့ပါတဲ့တက်တန်းတန်းအားတဲ့ရာဂိုင်းလုံးအပြည့်ပေါ့။နိုင်အပြည့်မင်းအပြည့်စက်ကအပြည့်သိတဲ့ခဏအပြည့်ပါတဲ့မိတ်မနေပဲနဲ့အမှတ်မှတ်နဲ့တမိုက်ရှင်းမှတ်နဲ့နောက်မှဆက်ဆက်သွားအောင်ကြိုးစားပြီးအားထုတ်ကြမယ်ဒီလိုကြိုးစားအားထုတ်နိုင်ရတော့အားချစ်မင်းတို့ကိုရှိရတော့မညာဘုညာနိဗ္ဗာန်ကိုမြင်မြန်စွာဆက်ရောက်၍မြတ်မောက်ပြုနိုင်ကြပါစေကုန်သတည်း Ah!